ေးဖို့ကုသလာပြတာဒီနေ့ကအဖွားကချင်းမနိုင်ညာစီမှာမြင့်ရောင်းနေပါတော့ချစ်ပြီးတော့ဒီတည်းကလည်းအနာကြီးပဲကြီးတော့မြစ်ချစ်တာဘူးလာမှာလည်းကတော့ဝန်ကကြည့်ခဲ့သလိုပဲလက်မှာတန်ရာနေနဲ့ပြီးတော့နေရတဲ့နေရာလည်းအဖွားရီစုပြီးနေရတာပေါ့နော်နေရသူနေတဲ့နေရာကြောင့်လည်းအိမ်သာရှိတက်တက်ကြီးဆိုတော့အဖွားဒီဟာကြီးကကျမ်းမာကြီးလည်းထိခိုက်နိုင်တယ်ပေါ့နော်စီးချိုလည်းရှိရဆိုတော့လေခြေတော့ခြေကလည်းဖြတ်ထားတာဆိုတော့လေအများကြီးလိုအပ်နေဘူးဆိုလည်းခဏခဏဝမ်းနေနေဒါတော့အားလိုအပ်တာပေါ့နော်အဖွားကိုလည်းတွေ့ရင်ကိုကြီးဆောက်ရှောက်ပေးပါဖိမပေးပါလို့ပြီးတော့ကုသိုလ်ပြုပေးပါလို့ပြောချင်ပါတယ်ကိုရဲ့ခွာဒီကိုလင်းလာစေတဲ့တည့်ရတော့လမ်းပေါ့နော်ဒီစမ်းချောင်းပေါ့နော်အဲ့မှာအဖွာပေါ့နော်ပြောင်းတဲ့အဖွာပေါ့အဖွာကိုလာပြီးတော့ဒီလာစဉ်လှူရဲဟာလီလာလှူဖြစ်တာပေါ့60နှစ်စနစ်ရောက်တဲ့ဒီမှာနေတယ်ကွမိသားစုကမိသားစုကမရှိဘူးတားတယောက်ပဲမိသားဆုံးသွားတယ်တလတ်ကြရောတလတ်ကြပါလိမ့်တလတ်သားဖေရေလောက်ဖေဆားလို့လား15လေးသမီးတွေอ่ะဒီဘလောက်ဒီဒုက္ခတွေကျင်းနေရပြောကြင်တော့我吃了个长假嘞，第九，哎呀，那的的，俺没敢吃半年了，饱了嘞，真。啊，我阿弟嘛，上午来忙喏，等下子，哦，路哦，啊，铺里快呢，都都送你路标牌，你吃到几斤呢？啊，我问过你吧，好，你讲了吧？ซื้อถั่วออกมาเนาะซื้อได้กว่าเป็นนายจะมาก่อนอ๋อโอเคโอเคได้ละอะพ่อจะมาถ่ายละได้เลยตะมีฮะซื้อบ่กูตุลาอยู่ล่ะถ้าตะมีเนี่ยตะมีตะเงินจริงนี่แหละซื้อไปเลยล่ะเนาะโอเคดีมาพ่อบ่เป็นเดียวชื่ออ่ะมาดีกว่าเตี้ยชื่ออ่ะมาได้ชื่ออ่ะอ๋อได้ชื่ออ่ะมาเตี้ยชื่อเลยแท้อ๋อโอเคโอเคพ่อตะมีอ่ะไม่ติดหรอติดๆဟုတ်ကဲ့ဟုတ်ကဲ့ပို့ချင်မှန်းရင်းဒီမှာဘယ်နှယောက်နေရလဲအဖွားတို့56ယောက်လောက်ပေါ့56ယောက်လောက်ဩဒီမှာအဖွားတို့56ယောက်စုနေကြဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဖွားတို့ဒီတိုင်းပဲပေါ့ဈေးရောင်းလားဈေးရောင်းများพ่อเดี๋ยวไปยาวนะพ่อเราโหตรงอ่ะยาวเลยโอเคโอเคไม่ยาวตัวไอ้เช่นอ๋อไอ้เช่นล่ะอ๋อไอ้เช่นอ๋อพ่อไอ้เช่นอู้เล่ไอ้เช่นมั้ยอ๋ออ๋อตัวโหแล้วลูกจี้ดิอยู่เว้ยอัตตะ90จอดิอยู่เว้ยเอลุบ้าๆตัวก็บาลุเอลุอัตตะอยู่จี้ดิกูเอลุบ้าๆอยู่ดิเว้ยเปลี่ยนงาไปขึ้นได้มั้ยบ้าอ่อบโลมาอยู่ตัวโหว่าลาดาบ่ตัวโหว่าดีมาเอ๊ะซิๆหนีรู้ยะเด้အဖိုးကြီးမကြီးတွေရှိတယ်ဆိုပြီးတော့လာကြတာပေါ့တလင်းကြလို့လာကြတာပေါ့ရင်းနီးသွားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်အဲ့လိုအဲ့လိုသူတို့လည်းရောင်းဝယ်လုပ်ကြစားတောင်းတာသူတို့မှလည်းခက်ခဲကြီးအများကြီးရှိတယ်ပေါ့တပတ်လိုလည်းရောင်းဝယ်စားကြတာပဲအဲလူကမလုံနိုင်တော့လို့ဒါနေနေရတာမလုံနိုင်အဲ့တော့ဧည့်သည်လေးတွေပေးတဲ့ကမ်းလာလေးတွေစားတောင်းနေရတာဩဟုတ်ကဲ့ဟုတ်ကဲ့အဲ့လိုဩဟုတ်ကဲ့ဟုတ်ကဲ့အဖေဒီမှာနေရဘယ်လောက်ကြာကြာဒီကိုဘယ်နည်းရှိလဲ။နည်းကြော်ပြီပေါ့။နည်းကြော်လေးရောက်တာ။3နည်းလောက်ရှိပြီ။ဟမ်။တော်တော်ကြာပြီပဲတော့။အော်ဒါကိုနည်းနည်းရှိနေလောက်ရှိပြီ။ဟုတ်လား။အကြိုက်ပဲ။ဟိုကရောင်းဝယ်ကြီးကသိမကောင်းလို့လား။တက်လဲကြီးပြီဆိုတော့နော်။တက်ကြီးလာပြီတော့ဒါကအဲ့တက်ကြီးလာပါဘူး။ဖိဝါဖိနေတာမကြာသေးဘူး။နောက်ပဲဖိရော။အော်။စီချိုရှိတယ်။စီချိုရှိတာလားဘွာ။အော်။ရှိရှိချောင်းဖြတ်ပလေရတာ။ခြေချောင်းလေးလား။အော်။ဒါလည်းတိုင်းတော့ရောင်းဝယ်တာ။အော်ရောင်းရောင်းနေတယ်။ဆေးရနာတော့တောက်တယ်တောက်တော့လေညောမိတယ်ညောမိတာပေါ့ညောကအနာတယ်ငားကြီးဒီဘက်ကငားတယ်ဘွားဒီနမရောင်းတယ်ဒီနေ့ဒီပင်နဲ့လက်အောင်ပြေဆေးတောက်တယ်တောက်တာကြည့်ပြေရမယ်ဟုတ်လေရောက်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဖွားအဖွားဘယ်မှာနေရလဲနေတဲ့မဟုတ်လေနေတဲ့နေရာလေးတစ်ချက်လားအော်အိတ်တဲ့နေရာလေးကဲဒါအဆောင်ဆိုတော့လိုက်ဆက်စုအော်ဒါဖားနေတဲ့နေရာအော်ဒီအိမ်မှာအိမ်
အဘွားဟင်းချက်ပြုတ်စားတော့လာဝဲတာဝဲပါတာမရှိလို့ချင်တာဘာဒီကံထွက်မလဲဒီလိုရအောင်ရောင်းဝဲမကောင်းဘူးဒီတမလာကတည်းကဆိုတော့လေအဲ့ကြောင့်ဟောလေးပါမန္တရဟုတ်ကဲ့ဟုတ်ကဲ့အိုးရောက်ကြတာဒီထဲဟာကြီးအော်ဒီထဲဒုက္ခများတယ်အော်ဒီမှာဆိုရင်တရက်ဘယ်လောက်ပဲရအဖေ2000ပဲရ2000တရက်ကို2000အဘွားရဲ့ပစ္စည်းလေးရဒါလေးလားပစ္စည်းအော်ဟုတ်ကဲ့ဟုတ်ပါတယ်။ဆက်ရတော့ဘောကဒါလေးဘောထိုင်မအောင်ရတယ်။ဟောဘောကနဲ့။ကျမိုင်ကူဆိုင်အိုးဆေးဘိုးတွေပါ။အကယ်လို့သမီးတို့နောက်တစ်ခေါက်လဲ။ဘာဆေးတောက်ရတာလဲဘော။ကြီးလူသေးလေးတကယ်။ဩ။ဒါပြတ်တာလည်းတော့တကူညုံပြီးရောင်းတာပေါ့။ဩ။ကဲကဲ။ရောင်းနေရနော်။တယောက်ကွက်ကိုပဲဝယ်ယူဆိုင်ရအောင်ပေါ့။ဟုတ်လားဆေးဘောတရက်တထောင်လား။ဒီငါ600 900တော့ကောင်းပါတော့တင်ရအိခါနဲ့စားကနေတော့တောင်းတော့တော့လာဘာလက်ကလေးပြပါ။အိုးဒီတရလည်းအနာကြီးပဲကြီးရောမိချစ်တာ။ဟာဟာဟဲ့အဲအရင်ကလေးရလားဘွာ။ဒီတိုင်းပဲ။အော်ဘူဂူမိချစ်လို့ဒါတွေကတမောဒီလေးရမယ်တမောဒီကနေလက်တွေပောက်တယ်။တမောဒီရောင်းလာ။တမောဒီမိလေးရမယ်လက်တွေပောက်တယ်လေ။အဖေဈေးပဲရွေးရရောင်းလာလေ။ဒီကတော့ရောင်းလာတော့တမီးအောင်မလုပ်ပြရပေါ့တက်လက်ဆက်အစိတ်တည်းရောင်းတော့ဩဟုတ်ကဲ့ဟုတ်ကဲ့မီးနဲ့ရောင်းလို့မီးရဆုံးသွားတော့လေကိုတယောက်ထင်းရောဟုတ်ဟုတ်ဟုတ်ပါဟုတ်ဩအဲ့ဒါတွေကမပြောက်တာလားဘွာဩစီးကြိုရှိတော့လားနားမပြောက်ဘူးဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့စီးကြိုရှိတော့မပြောက်ဘူးတောင်းလို့လက်တည်းရောမမနေပါနဲ့ဘွာတမီးလို့ရှိလားရတယ်နော်ဘွာဘွာဖြစ်တမီးလည်းလိမ့်စာတည်ပြန်နော်ဘွာဘွာစီးတွေကဘူတရက်စာတရက်ဝယ်တော့ဟာလားဒီရတော့ဝင်လို့တာသူများတွေဟိုအပ်ပြလိုက်တယ်အပ်ပြလိုက်ပြီးတယ်။ဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။အစေးလေးလေးတစ်ချက်ပြပေးပါလားသူတို့။ကဲမသမီးဖွင့်မယ်။မှန်ပါမှန်။ရရအဲ့အရာကြီးပြီးရမယ်ဆုံးမ။ဒါဖော့တနေ့တော့ရစေးလား။အဲ့တနေ့မင်းငါလုံးငါလုံးမကြည့်ရ။အဘွားအားရေရှည်ဆွဲတော့ပါဘောနော်။ဟုတ်ကဲ့ဦးကတော့ပါမယ်မတော့လို့ဆိုတော့ဒီဖြတ်တဲ့တည်းစေးရဆက်တော့ပါ။哦西西跟叫白麻饼了吧西看那把菜我整了叫的看麻饼哦哦呀的都没有我的妈难得都不搞我喏哦对吧哎那哎那我把对家的把家家我们家的路过去哦哎那的妈我爸爸他没那个啊我爸爸谁也没钱生呢谁呀我等他一个老妈妈呀吧说话哦好的好的特别老妈别了谁能叫你吧就呀家皮呀 OK OK ตัวเสียปัวตะนี่ก็บล็อกปုံมันย่างยาเลยอิมิย่างก็มีเสร็จแล้วก็5000เลยยาย่างไม่ก็มีเสร็จแล้วก็5000อ๋อย่างก็อยู่ฮะย่างก็อยู่แล้ว5000อ๋อเนี่ยนี่ดิพอฉิอ่ะบ่ตะนี่สังหารเสร็จแล้วฉิอ่ะอะอย่างติปอกปอกดาบ่โอเคๆซีเมียนย่างก็มาสิพี่ได้ซื้อแล้วพี่ไปแล้วแน่ๆเนาะโอเคโอเคตาตะมีเนี่ยตุ้ยเปล่ะคือด้วยยอมมาได้ก้าวมาอ๋อได้ก้าวมาได้ก้าวมานี่แหละฮ่อๆๆตรีก็ยาเนาะยาเลยไม่ยาหรอกไม่ยาหรอกตะมีโอเคๆอ๋อไม่ได้ป่ะได้ป่ะยาได้น้าล่ะน้าเยอะดีป่ะใช่ป่ะอาจารย์น้าขนาดน้าအော်ဘာလဲကောမရှိလို့ဘာလဲနားတယ်ငါ့ကိုလည်းနားပြေရောညာဟုတ်ကဲ့ဟုတ်ကဲ့တက်ကြတော့သမီးရဲ့လူကြီးဆိုတော့အဲ့ဘုံလက်ချက်ခွက်တွေကဒီအဘွားကမဖြစ်ချင်တဲ့ဆန္ဒရှိဒါလည်းမဖြစ်ချင်တဲ့တော့အိမ်ပြန်ပြီးနားနေတယ်ဟုတ်ကဲ့အော်အဘွားအိမ်ပြန်မှာဘာတဲကောင်းမှာတဲကောင်းမှာဘာကျေးဇူးများကြီးတင်ပါတယ်ဇာတ်လည်းအများကြီးပြောပေးပါပါအမငယ်နဲ့တဲအဘွားဆန္ဒပြည့်မှာပါအိမ်မှာအေးစင်နားမှာနော်မမနဲ့ပါနဲ့ทำไมบ้านเลยวะบาบาบ้านบ้านเนี่ยล่ะเออวะมันเนี่ยวะอะเตนะน้องบานะสินเปียวะมาน้องบานะสินเปียวะเลยบ้านดิบ้านเนี่ยဟုတ်ပါတယ်ငါပြောရင်များပါရင်လားဘာလို့ဒီရတယ်ရတယ်ရတယ်ဘာဆန္ဒပြည့်မှာပါနော်ဟုတ်ပါနော်ရပါတယ်တမီးရဲ့ဒီကျေးဇူးတင်နေတယ်အေးနော်ကျေးဇူးပါဟုတ်ပါဘာပြောစင်းရနော်အတင်းနာ
မော်ရယ်ကျမကြီးဆိုင်နော်ဟုတ်ကဲ့ဟုတ်ကဲ့ခွင့်ပြုပါအောင်နော်ရေးဆက်ပေါ့ရေးဆက်ရေးဆက်အဲရေးဆက်ဟုတ်တယ်ရေးဆက်လာဆုံးနော်ဟုတ်ကဲ့အဲ့ဒါမျိုးခွင့်ပြုပါအောင်ဟုတ်ကဲ့ဟုတ်ကဲ့ကျမကြီးဆိုင်နော်ဟုတ်ဟုတ်ဒီနေ့ကမြင့်ရောင်နဲ့ဖွားပါနော်ဘွားကိုလာလူတာပေါ့အဲဟိုဒီနေ့ကအဖွားကပြောပါချင်းမနိုင်ညာစီမှာမြင့်ရောင်းနေပါတော့ချစ်ပြီးတော့ဘသူလက်မှာလည်းခုနကဝုန်းကကြီးခဲ့သလိုပဲလက်မှာတန်ရာနေနဲ့ပြီးတော့နေရတဲ့နေရာလည်းအဖွားရေးစုပြီးနေရတာပေါ့နော်နေရသူနေတဲ့နေရာကြောင့်လည်းအိမ်သာရှိတက်တက်ကြီးဆိုတော့ကိုလူငယ်တောင်မှအနက်တော်တော်ရရပေါ့မတ်တက်ထားတော့အနက်တော်တော်ရရဆိုတော့အဖွားဒီဟာကြီးကကျမကြီးလည်းထိခိုက်နိုင်တယ်ပေါ့နော်ပြီးတော့ဟိုစည်းချိုလည်းရှိရဆိုတော့လေခြေတော့ခြေကလည်းဖြတ်ထားတာဆိုတော့လေအများကြီးလိုအပ်နေဘူးဆိုလည်းခဏခဏဝမ်းနေနေဒါသူအားလိုအပ်တာပေါ့နော်ကိုယ်တို့လေးပြပေးကြပါလို့ပြီးတော့အဖွားကဒီကြီးမြတ်ညာဆေးဆိုရင်သူကမနက်တစ်ခါညနေဆိုရင်အခုတနင်္ဂနွေဆိုဆေးစားခင်းပြီပေါ့နော်အဲဒါကြောင့်မလို့အဖွားတို့တွေလည်းကိုကူညီပေးကြပါလို့ကိုတို့ပြပေးကြပါလို့ပြောချင်ပါတယ်ဟုတ်ဒါကတော့ဒါဝုန်းကလာစင်ပေါ့နော်ဟိုတက်ကြီးအဖိုးဘွားတွေပေါ့နော်ကိုတို့ပြတဲ့ဟာပေါ့နော် MC နဲ့ collab လုပ်ပြီးတော့ပေါ့နော်အဲဒီတစ်ခါမှလည်းဒီကြီးမြတ်နိုင်ပေါ့နော်ကြီးမြတ်နိုင်ညာဆေးပူတာရုံပေါ့နော်အဲ့မှာနေတဲ့အဖွားပေါ့နော်အဖွားကဒီတစ်ခါအဖွားကြတော့အဖွားအဆောင်မှာနေတယ်လို့ပေါ့တရက်ကို2000ပေးပြီးနေရတဲ့အဖွားပေါ့အဲ့တော့သူ့ကိုကုသိုလ်ပြုပြီးတော့လာပြီးတော့ကုသိုလ်ပြုပြရပါတော့နော်ဟုတ်အားလုံးလည်းပြည့်တက်ကြီးလည်းဒီဗီဒီယိုကြည့်ပြီးတော့ပီတိဖြစ်မယ်လို့လည်းထင်ပါတယ်ပြီးတော့အဖွားကိုလည်းတွေ့ရင်လည်းကိုကြီးဆောက်ရှောက်ပေးပါဖိမပေးပါလို့ပြီးတော့ကုသိုလ်ပြုပေးပါလို့ပြောချင်ပါတယ်